Aloha. Aloha. Yeah. How are we doing today? We're good. Excited. Good. Welcome to Pacific Skydiving here in the beautiful North Shore of Oahu. What are we about to do? We're jumping from Myanmar. We're restoring democracy in Myanmar. အကြောက်တရားတွေကိုရင်ဆိုင်ဖို့အတွက်ပေါ့နော်ကျမတို့မြန်မာပြည်ထဲမှာရှိတဲ့မြန်မာပြည်သူပြည်သားတွေဟာနှင်းစင်တဲ့အမြဒီအကြောက်တရားတွေလွှမ်းမိုးအောင်လို့စစ်အာဏာရှင်ကနေပြီးတော့အုပ်ချုပ်ထားတယ်ပေါ့နော်အဲ့ဒီခါမှာအဒီလိုမျိုးပေးချက်နှံချက်ဖြစ်နေတဲ့အဝါတွေကိုကျမတို့လည်းနားလေတယ်စာနာတယ်ဘယ်သူမှမလုပ်ရတဲ့အပြင်ပေ14000ကျော်ကနေခုန်ချပြီးကျမတို့ကိုယ်တိုင်အကြောက်တရားကိုရင်ဆိုင်ပြီးပေါ့နော်အဲ့လိုမျိုးမခုန်ချခင်ကျမတို့လည်းကြောက်တာပေါ့နော်အဲ့လိုမျိုးစိတ်ထဲမှာအများကြီးပြင်ဆင်ခဲ့ရတာပေါ့အကြောက်ကြောက်ဘလို့ရင်ဆိုင်မလဲဘလို့ဖြတ်ကျော်မလဲဒါပြလို့ဆိုတော့ကျမကြီးမကောင်းလို့ရှင်လဲနှလုံးသားတွေပဲရက်သားတွေဖြစ်တတ်တယ်လေကျမတို့ကပြောလို့ရှင်အပျော်သဘောမျိုးလို့ဖြစ်နေပေမဲ့လို့တကယ်တမ်းတော့တကယ်စွန့်စားခဲ့ရတာပေါ့နော်အဲ့လိုမျိုးကျမကြီးမကောင်းလို့ရှင်တည်တဲ့ထီတော်ဖြစ်နိုင်တယ်ဆိုတော့ NUG government in Myanmar thank you all right let's go do itအဓိကအပြင်တော့ကျမတို့ဒီအကြောက်တရားတွေကိုရင်ဆိုင်ဖို့ရဲမြန်မာပြည်သူမိသားစုနဲ့တတ်မှတ်တဲ့လက်တွဲညီညီပြည်တွင်းမှာမဟုတ်ပေမဲ့ပြည်ပကမျိုးချစ်မြမာတွေလည်းအားလုံးပဲအတူတူရှိနေပါတယ်ဆိုတဲ့အကြောင်းပေါ့နော်ဒီအဲ့ဒါသွေးစီညီမှုပြချင်တဲ့ရည်ရွယ်ချက်ကအဓိကအပြင်ပေါ့နော်ဆိုလို့ရှိရင်ရေမုံငွေပွဲတွေကဒီပစ္စည်းတွေရောင်းတာတို့ဒီမွေကျင်းနဲ့ပစ္စည်းနဲ့လဲလှယ်ပြီးတော့ရေမုံငွေလောက်ရတာပေါ့နော်ကျမတို့ကတော့ကျမတို့ရဲ့ဘဝနဲ့ရင်ပြီးတော့တင်လဲတည်ပစီငါတို့ဖြစ်သူတွေငါတို့အဆိုရအတွက်ငါတို့အရေးစွန့်ကြည့်မယ်ဆိုပြီးတော့ရည်ရွယ်ပြီးတော့လုပ်ကြည့်တာပါအမြင့်ပေ14000ကျော်ရှင် location ကဒီဟဝိုင်ယီပြည်နယ်ကျွန်းနာမည်ကအဝါကူလို့ခေါ်တယ်ဒီ North Shore မှာပေါ့နော်ဒီအဲကျမတို့ဒီတော်လန်ရေးစကြရတော့ CDM ကိုတက်နိုင်တဲ့ဘက်ကနေဒီအဖြစ်ခဲ့တယ်ပေါ့နော်အခုဒီ NUG အစိုးရကကျမတို့မြန်မာပြည်ရဲ့ဒီတရားဝင်အစိုးရဖြစ်တယ်အမှန်တကယ်ဆိုလို့ရှိရင်တော့အမေရိကန်မှာရှိတဲ့ဒီ1 billion dollar ကိုရရှိလို့ရှိရင်တော့အစိုးရလုပ်ငန်းတွေလက်ပတ်နိုင်တာပေါ့နော်အဲ့ဒီမှာမရှိသေးတဲ့အချိန်တွဲမှာတော့ကျမတို့တက်နိုင်တဲ့ဘက်ကနေဒီfunding ကို11ထောက်ပံ့ပေးဖို့အတွက်ရည်ရွယ်ချက်ရှိတယ်ပေါ့နော်ဒီရမုံငွေအပြင်ကျမတို့အနေနဲ့လည်းဒီတန်တမန်ရေးရအရာလည်းဆက်လက်ပြီးတော့ကူညီထောက်ပံ့ဖို့ရှိတယ်ဆက်လက်ပြီးတော့ဝန်ရထောက်ခံသွားမှာဖြစ်တယ်ဖြစ်လို့လဲဆိုအထူးသဖြင့်ပေါ့နော်ကျမတို့ဒီအမေရိကန်မှာဆိုလို့ရှိရင်ညီမလူတို့ဦးရေကအနေတော်လေကျမတို့ဆိုလို့ရှိရင်လည်းအမေရိကန်နိုင်ငံသားတွေဖြစ်လာကြပြီးအခါကျတော့ကျမတို့ဒီနိုင်ငံမှာဒီမတို့ရဲ့လွတ်ဒီလွတ်တော်အစိုးရ Senate တို့ Congress တို့မှာကျမတို့အတန်တူသူတို့နားထောင်နေတယ်ကျမတို့မှာမဲပေးကောင်ပိုင်ဝင်ရှိတဲ့အတွက်ကြောင့်မလို့ကျမတို့ရဲ့လိုအပ်ချက်ဖြစ်တဲ့မြန်မာပြည်အတွက်ကိုလည်းဝိုင်းပြီးတော့ဖိအားပေးဖို့အတွက်ကျမတို့ NUG အစိုးရကိုလည်းထောက်ခံဖို့အတိမတ်ပြုဖို့အတွက်ကျမတို့ဆက်လက်ပြီးတော့တွန်းအားတွေဆက်ပေးနေမှာဖြစ်ပါတယ်ကျမတို့ပြည်သူ့ကောင်ကြီးအဖွဲ့ကအထူးသဖြင့်ဒီဟဝိုင်ယီဌာနဖွဲ့ရပါတော့။လူငယ်တွေလည်းများတယ်။တိုင်းရင်းသားပေါင်းစုံတွေပါဝင်တဲ့အခါကျတော့ကျမတို့ကဒီ Federalism ဆိုတဲ့ဒီခီးစဉ်ကိုတွားမယ်ဆိုလို့ရှိရင်ဒီစိတ်တက်ပေါ့နော်။ Federal State of Mind ကနေရာတိုင်းမှာရှိရမယ်။အုပ်စုတိုင်းမှာရှိရမယ်။အဖွဲ့စည်းတိုင်းမှာရှိရမယ်။ Inclusivity ဖြစ်ရမယ်။အဲဒါကြောင့်မလို့ကျမတို့လူမျိုးပေါင်းစုံနဲ့အဖွဲ့စည်းကျမတို့အတူတူအလုံးလုံးဖြစ်တဲ့အတောင်တောင်လည်းအပေးယူလည်းမျှကြတယ်ပေါ့နော်။ကျမတို့အုပ်စုမှာဆိုလို့ရှိရင်နောက်ပြီးကြတော့ကျမတို့က NUG ကိုထောက်ခံဆက်လက်ထောက်ခံသွားမယ်အပြင်အခြားမြန်မာပြည်အတွက်လိုအပ်တဲ့ဒီစစ်ပြေးဒုက္ခသည်တွေကိုကူညီပံ့ပိုးရေးတွေလည်းဖြစ်ဖြစ်ဒီကြဆုံးသွားတဲ့သူရဲကောင်းတွေတာသမီတွေ CDM ဝန်ထမ်းတွေတာသမီတွေပြည်သူရင်ဝင်ကိုခုံလုံလာတဲ့စစ်တပ်ဘက်ကသူရဲကောင်းတွေရဲ့တာသမီတွေရဲ့ပညာရေးသူတို့ရဲ့အနာဂတ်ခိုင်မာရေးအတွက်လည်းဆက်လက်ပြီးတော့ကြိုးစားသွားဖို့ project တွေလည်းရှိပါတယ်ရှင်အဲ့လိုမျိုးပေါ့နော်ကျမတို့ကဒီ lady ခုံတာတစ်ခုနဲ့ပြီးသွားမှာမဟုတ်ဘူးပေါ့နော်နောက်ထပ် campaign တွေလည်းဆက်လက်ပြီးတော့လုပ်အောင်ပါမြန်မာငွေရှာပွဲတွေလည်းဆက်လုပ်ပြီးတော့လုပ်အောင်ပါမြန်မာပြည်အတွက်ဒီ long term project တွေလည်းရှိအောင်ပါပေါ့နော်ဒီကျမတို့မြန်မာပြည်မှာလိုအပ်တဲ့နေရာတွေမှာ
กูจะพูดสูรุ่งเองสิจะมาเย็บปีนี้เย็บลูกเย็บถ้าบางส่วนลูกอันนี้เนี่ยมันลูกจะลูกจะมาลูกอพยพสิอันนี้ถ้าพี่ลูกอพยพก็มาพี่บาร์เลย You're awesome Yay So brave Yes All right Thank you